တကယ်မြေလွတ်မြေလပ်မြေရိုင်းနဲ့ဆက်ဆက်နေတဲ့တကယ်လောက်ကင်ဆောင်တဲ့လက်သမားတွေဟာတို့လုံနေတဲ့မြေတွေဟာမြေလွတ်မြေလပ်မြေရိုင်းလားတို့ဟာဘယ်မြေတွေပါလဲဆိုအဲ့လက်သမားတွေကိုယ်တိုင်ကမသိရှိခဲ့ကြဘူးပေါ့ဒါမဲ့အစိုးရကတော့ထုတ်ပြန်ထားတယ်6လအတွင်းကိုဒီအရေးလျှောက်ထားပါလို့ထုတ်ပြန်ထားတယ်ဒါမဲ့ပညာပေးတာမရှိဘူးဤပညာပေးတာမရှိဘူးအောက်ခြေကိုဟိုအောက်ခြေကိုတို့ဟိုဆင်းပြီးတော့ကွင်းဆင်းပြီးတော့ဆောင်ရွက်ပေးတာတွေမရှိခဲ့ကြဘူးပေါ့အဲ့တော့ဘယ်အဖက်ကိုရှောက်ရမလဲဆိုပြန်လေးလာတဲ့ခါပြန်ပြောင်းရအောင်လေကျွန်တော်ကမြေလွတ်မြေလပ်မြေရိုင်းဥပဒေမှာဟိုပေါ့ National Land Use Policy ရဒီဘိုးလျာမြေမြေလွတ်မြေလပ်မြေရိုင်းဘိုးကော်မတီဆိုဖွဲ့စည်းပုံရှိတယ်အဲ့ဒီထဲမှာပါတယ်တိုင်းစင်ဖွဲ့မယ်ခရိုင်စင်ဖွဲ့မယ်အဲ့ဒီဖွဲ့စည်းပုံနဲ့ဆက်လက်ဖွဲ့မှာပေးရတယ်ဘိုးချုပ်ကံမှုစနစ်တစ်ခုပဲရှိသေးတယ်ပေါ့အဲ့တော့တိုင်းမှာလည်းမဖွဲ့ရသေးဘူးခရိုင်မှာလည်းမဖွဲ့ရသေးဘူးမြေလွတ်မြေလပ်မြေရိုင်းကျင့်သုံးမှုဥပဒေအရာပါတယ်ဥပဒေအရာကော်မတီတွေမဖွဲ့ရသေးဘူးဘိုးပဲဖွဲ့သေးတယ်အဲ့တော့ဖွဲ့စည်းပုံအရာ National Law အရာလည်းကျွန်တော်တို့ဖွဲ့စည်းပုံနဲ့မပြီးသေးဘူးမပြီးသေးဘဲနဲ့မြေလွတ်မြေလပ်ရှောက်ခိုင်းတယ်ဥပဒေပြင်ဆင်မှုကိစ္စတွေမှာဟိုတကယ်ဆက်ဆက်ပတ်သက်နေတဲ့လက်သမားတွေကိုယ်တိုင်ကဘာမှမသိသေးဘဲနဲ့ဒီဥပဒေရကိုပြဋ္ဌာန်းပြီးတော့နှုပ်ဥပဒေရေးဆက်လက်ရေးဆွဲမယ်နှုပ်ဥပဒေကပြီးသွားခဲ့မယ်ဆိုရင်ရှောက်ထားတဲ့လက်သမားတွေရမှာလားဒါမှမဟုတ်ဘယ်လိုမှဥပဒေရမှာလဲဆိုတာလည်းဘာမှမသိကြရသေးဘူး